Hello, အားလုံးမင်္ဂလာပါ။ဆရာတော်ဒီမြန်မာ ID Academy ရဲ့ founder လည်းဖြစ်သလို့ဆရာတို့မြန်မာ ID Academy ရဲ့ YouTube channel မှာဆရာ tutorial တွေသင်ပေးနေတဲ့ဆရာမျက်တမ်းတင်မယ်ပေါ့နော်။ဆရာအရင်ကလည်းဆရာတို့ဆရာ YouTube channel မှာဆရာမိတ်ဆက်စကားလေး introduction of မြန်မာ ID Academy ဆိုပြီးတော့နော်။ဆရာမိတ်ဆက်ပေးထားဥပါတယ်။ဆရာတို့ကတော့ဒါ IT solution တွေလည်းလုပ်တယ်။ဆရာတို့ဒါခုနောက်ပိုင်းဆရာတော့ဟိုဒါ YouTube မှာလည်း tutorial တွေ sharing လုပ်ပေးတယ်အရင်တော့ဟိုဆရာတို့ blog ခေတ္တကလည်းဆရာ blog တွေလည်းနည်းနည်းပါရေးခဲ့တယ်နောက် computer channel တွေမှာလည်းစာတွေရေးပို့ရပါတော့ဆရာနာမည်ကတော့မြတ်တန်းတင်ပါတော့စာရေးဆရာတော့မြဆရာတော့မြတ်တန်းတင်နာမည်စင်တာပါတော့ဆရာဒီနေ့မိတ်ဆက်ပေးမယ့်အကြောင်းအရာလေးကဆရာနောက်ပိုင်းပါတော့ဆရာတို့ဒါ online ပေါ်ကညီငယ်ညီမငယ်တွေဆရာတို့ကွန်ပျူတာဓမ္မဆောက်လို့တော့မယ်ပေါ့နော်ဇရို ID ဓမ္မဆောက်လို့တော့မယ်ဆိုရင်ဇရို computer basic ကိုကောင်းကောင်းလေးလေ့လာလို့ရအောင်ပေါ့နော်ဇရာ computer basic tutorial လေးတွေအချိန်ရရသလို recording လုပ်ပြီးတော့ဇရာ YouTube မှာတင်သွားပေးမယ်ဇရာကအခုနောက်ပိုင်းတော့ computer basic ကိုဒီအိုင်း offline ပေါ့နော်စာသင်ခန်းနဲ့ဇရာမတင်ဖြစ်တော့ဘူးအရင်တော့ကတော့ဇရာအဲ့လိုမျိုး private ပုံစံမျိုးဇရာ class တွေတင်ပေးဖြစ်တယ်ပေါ့နော်အဲ့ဒီအင်္ဂလိပ်ကျောင်းကကလေးတွေနောက်ဆရာမိတ်ဆွေတွေအလုပ်တွေကအေရှားတွေအကောင့်တန့်တွေပေါ့နော်အဲသူတို့ကဆရာတို့ကဟိုဒေတာလေးစစ်တကြဟိုစစ်စတာနဲ့ပတ်သက်တာတွေရုံးလုပ်ငန်းနဲ့ပတ်သက်တဲ့ဟာတွေအဲဒေတာလေးဟိုသိချင်တော့ပေါ့နော်အဲ့လိုမျိုး private ပုံစံမျိုးတင်ပေးဖို့တောင်းဆိုလို့ဆရာအဲ့လိုမျိုးမိတ်ဆွေတွေနောက်အဲ့လိုအင်္ဂလိပ်ကျောင်းကကလေးတွေအဲ့လိုမျိုးပေါ့နော်အဲနောက်အဲ့ခုနဆရာပြောတဲ့အေရှားတို့နောက်အကောင့်တန့်တို့ပေါ့နော်အဲ့လိုမျိုးလေးဆရာ private အတန်းတွေတင်ပေးဖြစ်တယ်အဲဆရာတင်ပေးနေတဲ့အရင်တော့တင်တဲ့ကိုစီလည်းရှိတယ်အဲ့တော့ဟိုနောက်ပိုင်းပေါ့နော်ဒါဆရာတို့ဟိုညီပညာသမားတယောက်ဆောက်လုပ်တော့မယ်ဆိုရင်ဟိုဆရာတို့ programming ပဲလုပ်လို့ဆရာတို့နော်ဒီဆရာတို့လို networking နေဒီ server emulation နေပဲလုပ်လို့ပေါ့နော်အဲ့တော့ဆရာတို့အဓိကအကျဆုံးတော့နော်ဒီ computer basic လို့ပဲပြောရမလားအဲ့နောက်အခုအခေါ်ပေါ်လေးပြောင်းလာတယ်ပေါ့နော် ICT foundation ပေါ့ okay အဲ့တော့ဆရာတို့ဒီဒီလိုမျိုး ICT foundation နဲ့ပတ်သက်တဲ့ knowledge တွေရောအဲဆရာတို့ဒါလုပ်ငန်းခွင်ထဲမှာအသုံးပြုအတွက်လုံအောင်ဆရာတို့အဲ word excel powerpoint ပေါ့နော်အဲ့ရအစလုံအောင် introduction on computer system အနေနဲ့ပတ်သက်တဲ့အဲ computer system နဲ့ပတ်သက်တဲ့အခြေခံချာချာသိသင့်တဲ့အချက်လက်တွေရောအဲနောက်ဆရာတော့နောက်အဓိကတော့ဆရာဒီလို Windows system နောက် computer hardware ဘိုင်းအခြေခံလေးတွေ concept တွေရောနောက်အဲကိုကိုယ်တိုင်နောက်ပိုင်း internet မှာကိုယ့်အကိုဆက် engine ကိုတုံးပြီးတော့เนาะဆရာတို့အဲ Google ဆက် engine ပဲတုံးမလား Yahoo ဆက် engine ပဲတုံးမလားပေါ့အဲ့လိုမျိုးဆက် engine တွေတုံးပြီးတော့ကိုကိုယ်တိုင်ဟို internet မှာဘယ်လိုမျိုးเนาะ study လုပ်မလဲအဲအဲ့ဒီအကြောင်းအရာလေးတွေရောဆရာတို့လည်းဒီလိုပဲဤပညာစပြီးလေ့လာတော့ဟာဒီလိုပဲဟိုကိုယ့်အကူ self study အခုနောက်ပိုင်းလည်းဤပညာသမားအများအားဆက် study လုပ်နေရတယ်ဆရာတို့အဲ့လိုမျိုးရှာဖွေပြီးလေ့လာခဲ့အဲ့အတွက်ဆရာလည်းဒီလိုတော်တော်များများ self study ရှာဖွေပြီးလေ့လာတယ်အခုဆိုကျူတိုရီအစ်စ်လုပ်တယ်ကျူတိုရီအစ်စ်လုပ်တယ်ဆိုတော့လေသဘောကလည်းဆရာတို့ကိုယ်တိုင်ရှာဖွေရတယ်အဲနည်းပညာကျူတိုရီအစ်စ်လေးတွေလုပ်ကျင်တယ်ဆိုကိုလိုချင်တဲ့ lab တွေဒီလိုပဲရှာဖွေပြီးလေ့လာရတယ်အဲ့တော့နည်းပညာတရားဓမ္မတရားအနေနဲ့ဒီလိုမျိုးကိုယ့်အကိုနော်ဟို online မှာဘယ်လိုမျိုးရှာဖွေပြီးတော့ study လုပ်မလဲအဲ internet email နဲ့ပတ်သက်တဲ့ဟာတွေအခုဆိုရင်အဲဆရာတို့ဒါဟိုခက်တယ်ရဆရာတို့ဟို G.dot တို့နော်ဒါ visa အခုလိုခက်တယ်ရဆရာတို့ဒါ Gmail ပေါ့ okay လုံးဝမေးပို့တဲ့အကြောင်းအရာတွေမေးအကြောင်းအရာတွေသိရမယ်ပြီးရင်အခုဆိုရင်တော့ Microsoft Mail okay အဲဒါဆိုရုအဲ Microsoft Mail အဲဒါဆိုရင် Outlook Mail ပေါ့နော် okay Microsoft Mail လဲဘယ်လိုသုံးလဲပေါ့ okay တော့ Gmail ပဲသုံးတော့အဲခုန Microsoft Mail ပဲသုံးတော့အားလုံးကဒါ email တွေပဲ okay email နဲ့ပတ်သက်တဲ့အခြေခံအချက်လက်တွေရောပြီးရင်နောက်ပိုင်း online မှာအခုဆိုရင်ဟိုဆရု story တွေနဲ့ file sharing လုပ်တော့မယ်ဒါဆိုရင် Google Drive တို့ OneDrive တို့နော်အဲဒီလိုဟာမျိုးတွေလည်းဘယ်လိုမျိုးသုံးရမလဲပေါ့။ Okay နော်။ဆရာအချိန်ရရရသလိုဟိုဒီ computer basic or ICT foundation နဲ့ပတ်သက်တဲ့ knowledge တွေကိုဆရာအချိန်ရရရသလို record တွေကို sharing လုပ်သွားပြီမယ်။အဲ့အကြောင်းအရာလေးကိုလာ message ချင်းဖြစ်ပါတယ်။ဟိုတေချာ computer basic ကိုလုံးဝမလေ့လာသေးတဲ့လူတွေရောအော်လုပ်ငန်းခွင်နဲ့ဝင်မှုအတွက်ကိုကတော့ computer basic သင်ခဲ့တဲ့တေချာအခြေခံချက်မသိသေးတဲ့လူတွေရောဟုတ်ပြီနော်တေချာလေးသိပါအောင်ဆရာ
record လုပ်ပြီးတော့ YouTube မှာ sharing လုပ်ပေးပါပါမယ်။ Okay အဲ့အကြောင်းအရာလေးကိုလာမိတ်ဆက်ခြင်းဖြစ်ပါတယ်။ကျွန်တော် tutorial လေးလုပ်ကြမှာပြန်ပြီးတွေ့ကြပါမယ်။ဒီ record လေးကိုကြည့်ကြည့်အားလုံးသူကျေးဇူးတင်ပါတယ်။ဆရာဒီ record လေးကိုဒီနားပဲနားပြီနော်။